င်းရှင်များလုံးမင်္ဂလာပါခင်ဗျာပုံစံပွဲလက်ညောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်တငယ်ရှင်များလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြန်လဲမျှဝေပေးသွားမှာပုံပုံမှာတင်ထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ချိန်နဲ့သက်သက်ညီလေးညီမလေးတို့အတွက်ပါဒီဗီဒီယိုဖိုင်လေးကိုကြည့်လိုက်ပါမကြည့်ရသေးတဲ့ညီလေးညီမလေးတို့အတွက်ပေါ့နော်ကျွန်တော်ဒီမှာဆက်ကြည့်တာပါဒီမှာ research ကြည့်ထားပါဆိုလို့ရှိရင်ဒီမှာလဲနေလုံးနေเนาะပြလို့ရှိရင်လာမယ်ပြလို့ရှိရင်ကျွန်တော်ဒီမှာကိုယ့်ရဲ့ပုံလေးနဲ့ပေါ်လာမယ်ဒီလိုမျိုးကျွန်တော်ဘလို့လောက်ရလဲဆိုရင်ကျွန်တော်လုံးလေးလေးကိုပြန်လဲမျှဝေပေးသွားမယ်လာမေးထားတဲ့ညီလေးညီမလေးတွေအတွက်ပါเนาะကျွန်တော်ပြပောက်မှာလဲတင်ထားပါတယ်ကြိုက်တဲ့ညီလေးညီမလေးတွေရှိကြတယ်ဘလို့လောက်ရလဲမေးထားတဲ့ညီလေးညီမလေးတွေအတွက်လုံးလေးကိုပြန်လဲမျှဝေပေးသွားမယ်ဒီကလိုရတာဒီကမ်းမတ်စတာโอเคတငေရှင်းများလုံးမင်္ဂလာပါဗီဒီယိုဖိုင်စာခံလေးကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်စာတန်းလေးကိုမနေရသေးရင်တစ်ချိန်ချင်းနှိပ်ထားပေးပါပင်နာကခေါလုံးလေးပါပြောင်းထားပေးနော်ကျွန်တော်တန်တဲ့ဗီဒီယိုတွေနေ့ပညာတွေမိတ်ဆွေတို့တငယ်ချင်းတို့စီကိုအမြဲပြရအောင်နော်โอเคအဲ့ဒါဆိုရင်တော့ပေါင်းလေးကိုနိုင်မယ်ပြီးလို့ရှိရင်ကျွန်တော်အလေကားဟာလေးကိုရွေးချယ်လိုက်မယ်လေကားဟာကိုရွေးချယ်လိုက်ပြီးဆိုတာနဲ့နောက်ခံဘက်ဂရောင်းတစ်ခုကျွန်တော်ယူလိုက်မယ်ဒါတော့ညီလေးညီမလေးတို့မှကိုကျန်နေသက်တဲ့ပုံစံအများကြီးကျွန်တော်လုံးလို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်ခုနဗီဒီယိုဖိုင်လေးတွေလုံးပြမှာဖြစ်တဲ့အတွက်ဒီလိုမျိုးเนาะခုနဗီဒီယိုဖိုင်လေးလုံးပြမှာဖြစ်တဲ့အတွက်နောက်ခံ background အပြုံလေးခုယူလိုက်တယ်ကျန်တဲ့တဲ့ color ယူပေါ့နော် okay အဲ့ဒါဆိုယူလိုက်ပြီဆိုတော့အဓိကလိုအပ်တာကိုဗီဒီယိုဖိုင်ရဲ့ line အောက်မှာတင်ပေးထားမယ်ဒီကနေ down ယူပါ okay အဲ့ဒါဆိုရင်ကျွန်တော် down ထားပြီဆိုလို့ရှိရင်ကျွန်တော်အခု down ထားပြီဆိုလို့ရှိရင်ကျွန်တော်ခုန down လိုက်တဲ့ဟာလေးကိုကျွန်တော်ဒီမှာပေးမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီမှာအမှန်အပြေးလေးယူလိုက်ဒီကောင်လေးပြေပေါ်တော့โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးမှာဒီကောင်လေးနဲ့ကျွန်တော်ဒီလိုမျိုးအပြေးယူလိုက်အဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုတစ်ချက်ဖွင့်ချလိုက်မယ်ဒီကောင်လေးကိုတစ်ချက်ဖွင့်ချလိုက်ပြီဆိုတာနဲ့ကျွန်တော်ဒီကောင်လေးကကျွန်တော် background ကထည့်ထားပြီးသားပေါ့နော်ဒီအချိန်မှာညီလေးညီမလေးတို့ကိုယ့်ရဲ့ပုံလေးကိုထင်းလေးကိုပြန်လည်မျှဝေပေးမယ်ဒီမှာဆိုကြည့်လိုက်ပါ okay ဒီမှာဆို color background အယောင်လေးနဲ့ဖြစ်မယ်အဲ့ဒါဆိုရင်အဲ့အယောင်လေးကိုကျွန်တော်ဖြောင်းမှာဖြစ်တဲ့အတွက်ကြောင်လေအဲ့ဒီနေရာလေးဗီဒီယိုပါလေးကိုနှိပ်ပြီးဒီနေရာမှာကျွန်တော်မျက်နှာပြုတ်နေတယ်နားလည်မှာပါနော်အခုအဲ့နေရာမှာဆိုရင်ကျွန်တော်ဒီမှာကာလာရောင်လေးကိုရွေးရှင်းပြလိုက်ဒါဆိုကျွန်တော်ဒီမှာကိုယ့်ရဲ့ကာလာရောင်ဆုံးနဲ့ကျွန်တော်ဒီမှာပြန်ရှင်းလို့ရတာပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာကိုချက်တဲ့ပုံစံလေးတွေကျွန်တော်ဒီမှာအချင်းနော်ကာလာရောင်လေးကိုနည်းနည်းပြန်ရှင်းလိုက်ပေါ့အဲ့ဒါဆိုရင်ကျွန်တော်ဒီမှာကြည့်ပါဒါဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ဒါဆိုလို့ရှိရင်သူလာတဲ့အရှင်လေးဟာကိုယ့်ရဲ့လေလေနဲ့ဖမ်းလိုက်တဲ့အရှင်လေးကိုကျွန်တော်နည်းနည်းရမယ်ပြီးလို့ရှိရင်လဲနေဘက်ကနဲ့ကိုင်ပြီးကျွန်တော်ဒီကောင်လေးကိုဒီလိုဆွဲလိုက်မယ်เนาะဒီမှာလဲနေဘက်ကနဲ့ကိုင်ပြီးဒီလိုဆွဲလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုလဲရောက်တဲ့နေရာလေးကိုခဏရမ်းမယ်အဲ့ဒီနေရာလေးရက်ပြီးဆိုတော့ကျွန်တော်ဒီမှာဒီနေရာလေးမှာခဏရမ်းမှာပေါ့เนาะဒီနေရာလေးမှာရမ်းမယ်ပြီးလို့ရှိရင်ကျွန်တော်အခုနကိုချက်နဲ့တဲ့တက်ပုံလေးကိုသွားယူမယ် okay အဲ့ဒါဆိုရင်ဒီနေလေးညီမလေးတို့မှာကိုပေါင်းလေးမှာရှိတဲ့တက်ပုံလေးကိုသွားယူပါ okay ကျွန်တော်ကတော့ကျွန်တော်ရဲ့ပုံလေးကိုယူလိုက်မယ်ဆိုရင်ပုံလေးကယူလိုက်မယ်โอเคအဲ့လိုပုံလေးရောက်လာမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်ပင်နာမှာဒီပုံလေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်အဝိုင်းပုံစံလေးယူလိုက်မှာပေါ့နော်โอเคအဝိုင်းပုံစံလေးယူလိုက်ပြီဆိုတော့ okay လေးကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီအဝိုင်းလေးကိုဆွေးပြီးရင်ကျွန်တော်ဒီအဝိုင်းထဲမှာကျွန်တော်ပွက်တီးရှာလိုက်အောင်နော်ကျွန်တော်ဒီမှာရှာပြီးလို့ရှိရင်အဲလေး30ကိုနှိပ်ပြီးသူ့ကိုနောက်ကိုပို့လိုက်ဒါဆိုကျွန်တော်ဒီမှာနောက်ကိုရောက်ရောပေါ့နော် okay အဲ့ဒါဆိုကျွန်တော်ဒီမှာဆက်ချလိုက်မယ်ဒီကောင်လေးဝင်လာပြီဆိုလို့ရှိရင်ဒီမှာဒီကောင်လေးကိုနည်းနည်းလေးရှစ်တော့ရှစ်တော့ပြီဆိုတာနဲ့ကျွန်တော်ဒီမှာကြည့်ပါခဏလေး okay အဲ့ဒါဆိုရင်ကျွန်တော်ဒီအဝိုင်းလေးနဲ့ကွက်တင်ကြောက်ပါဘောနော်အဲ့ဒီအဝိုင်းလေးနဲ့ကွက်တင်ကြောက်ပါပြီဆိုလို့ရှိရင်ဟုတ်ပြီနော်အဲ့ဒီကိုရပုံလေးကိုလည်းနဲ့တစ်ချက်ထားဒီဘက်ပင်နာမှာသုတ်ပုံလေးကိုနှဲ့ပြီဆိုတာနဲ့ကျွန်တော်ဒီမှာနည်းနည်းလေးဆွေးပြီးရင်ဒီမှာအပေါင်းလေးကိုဆက်နှဲ့ပြီးရင်ဒီပုံလေးဂွန်လေးမှာလိမ့်ပြီးရှာပေးရအောင်ဟုတ်ပြီနော်okay အဲ့ပုံလေးမှာရှားပေးမယ်ဆိုရင်ဒီမှာနည်းနည်းလေးရှစ်တိုးသူ့သွားတဲ့နောက်ကိုလိုက်မှာဖြစ်တဲ့အတွက်အပေါင်းလေးကိုတစ်ချက်အရင်နှိုင်းနှိုင်းပြီးကျွန်တော်ဒီကွန်လေးမှာလိုက်ပြီးရှားပေးနောက်တစ်ချက်ရှစ်ကိုတိုးဒီကွန်လေးကိုအပေါင်းလေးကိုနှိုင်းပြီးလို့ရှိရင်ရှစ်ကိုတိုးပေးမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့လဲသွားတဲ့နေရာလေးကိုကိုယ့်ရဲ့တက်ပုံလေးကနောက်ကလိုက်မှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဗီဒီယိုဖိုင်ပုံလေးကိုရှစ်ကိုနည်းနည်းတိုးပြီးလို့ရှိရင်အပေါင်းလေးကိုနှိုင်းဒီကောင်လေးကိုနောက်ကလိုက်ပေးမယ်ဟုတ်ပြီနော်သူ့သွားတဲ့နောက်ကိုလိုက်ပေးမယ်ရှိကုန်နေနေတော့အပေါင်းလေးကိုနိုင်ပြင်ကျွန်တော်ဒီနေရာလေးမှာအဲ့လိုတိုးပေးမယ်။ Okay အဲ့ဒါဆိုအများကြီးလည်းမတိုးနဲ့တော့အဲ့မှာသူကမညီမှာဖြစ်တဲ့အတွက်နည်းနည်းလေးတိုး Okay အဲ့ဒီမှာလည်းချပေးဦးနော်။အဲ့ဒီသူကင်ထားတဲ့လက်ပုံကိုကျွန်တော်မိအောင်သူတို့ဒီလိုမျိုးညီအောင်ကျွန်တော်အနောက်ကလိုက်ချပေးရမယ်။ Okay ဒါဆိုညီပြီလား။
โอเคอะล่ะสุเนเน่เลยจนเราดิมาไล่ต่อแล้วก็ไล่ไปยงไปบ่เนาะตูตูตั้วนะหน้าโกโกเนี่ยไล่ไปยงแล้วเว้ยโอเคอะล่ะสุเนเราอําเชนโกเชนไนไล่มั้ยแล้วเนี่ยมะคันเนี่ยเปลี่ยนซีไล่โลยะเนาะดิมาเปลี่ยนซีไล่โลยะเปลี่ยนกาโลยะได้สุเนเราตะเช่อซ่าก็เนี่ยจี้ไล่มั้ยหอบล่ะกาวล่ะจนเราคุณาลงไล่ได้หาควดติจาล่ะไม่จาวล่ะจนเราเปลี่ยนจี้ดาบ่เนาะโอเคอะล่ะสุเนตูเล่ลามั้ยเล่ลาพี่สวนเนี่ยไอ้หน้ายောက်ดาเนี่ยကိုရဲ့ပုံလေးနဲ့ဒီလိုမျိုးလမ်းနဲ့မှာပြဒါဆိုရင်ကျွန်တော်ဒီမှာနည်းနည်းလေးအနားမမြင်ဘူးတို့လားအဲအဲ့ဒါဆိုရင်ကျွန်တော်ပြန်ထောင်းမယ်သူ့ပုံလေးကိုနှိပ်ပြီးကျွန်တော်ဒီဘက်ဘင်းနာမှာပြန်ဆွေးလိုက်လို့ရတော့โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာညင်သွားပြီဟုတ်ပြီเนาะဒါဆိုရင်ကျွန်တော်ဒီမှာခုနကျွန်တော်ဒီနားနဲ့ပြီးရင်ကျွန်တော်ဒီနားနဲ့ကျေးလိုက်မယ်เนาะတခြားဖွင့်ကျေးလိုက်မယ်ဒါဆိုရင်သူလာတဲ့ဟာနဲ့သူ့ပုံစံလေးနဲ့သွားတဲ့ဟာနဲ့ကွက်တီကြပြီလားโอเคဒါဆိုကွက်တီပဲပေါ့เนาะဒါဆိုရင်ကျွန်တော်โอเคသွားပြီနောက်ထပ်ကိုချန်နယ်သက်တဲ့မွေးရောင်စုံလေးတွေပါလေးတွေညာလေးတွေထေပေါ်တော့ဒါတော့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဒီလောက်နဲ့ပဲရက်လိုက်မယ်အဲ့ဒါဆိုကျွန်တော်ဒီကောင်လေးကိုတင်လိုက်မယ်ဒီကောင်လေးကိုတင်လိုက်ပြီဆိုတာနဲ့ကျွန်တော်ဖုန်လေးကိုတခါတည်းအခုနားလိုပဲရောက်သွားမှာဖြစ်တယ်ကဲငွေရှင်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေဒီလိုနားမလဲတာမရှင်းတာရှိရင်လည်းဗီဒီယိုဖိုင်ရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လဲရှင်းပြပေးပါမယ်ဒီဗီဒီယိုဖိုင်လေးကိုအားလုံးကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုလေးတွေမှာပြန်တွေ့ကြမယ်နော် bye bye